မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေဒီနေ့မှာတော့ဒီ demand zone နဲ့ supply zone ကိုအသုံးပြုပြီးတော့ဘယ်လိုအရောင်းဝယ်လုပ်မလဲ demand zone နဲ့ supply zone နေရာတွေမှာဘယ်သူတွေကစောက်ပြီးတော့သူတို့လိုချင်တဲ့ဈေးနှုန်းရအောင်ချဲ့လေကစားနေတယ်လဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဝေမျှပေးထားတဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိကြည့်ပေးပါခင်ဗျာဒီ channel လေးကို like and subscribe လုပ်ထားပြီးတော့ဗီဒီယိုအသစ်တက်တဲ့အခါမှာကြိုပြီးသိရအောင် notification button လေးကိုလည်းနှိပ်ထားပေးပါခင်ဗျာ supply နဲ့ demand ဆိုတာပါလေကျွန်တော်တို့အရောင်းဝယ်လုပ်နေတဲ့ဒီဆွေနဲ့ငွေကြီးအတွဲတွေ equity လို့ခေါ်တဲ့ stock share တွေဟာမကြာခဏဆိုသလိုပဲဒီ supply zone လို့ခေါ်တဲ့ resistance area နာကိုရောက်လာလေးရှိပါတယ်အဲ့ဒီ area ဟာအဝယ်သမားတွေအနေနဲ့ဈေးကြီးတဲ့အတွက်အဝယ်ရက်တဲ့နေရာဖြစ်ပြီးတော့အနှိမ့်ဈေးနဲ့ဝယ်ယူထားတဲ့သူတွေအတွက်ကတော့အမြတ်ယူရောင်းထုတ်ဖို့တက်တော်တဲ့ဈေးတန်းနေရာပဲဖြစ်ပါတယ်အဲ့ဒီအမြတ်ယူရောင်းထုတ်မဲ့သူတွေရဲ့ stop loss တွေကိုလည်းပဲဒီငွေအင်အားကြီးမားတဲ့ big fund ကြီးတွေ hedge fund ကြီးတွေကသူတို့လိုချင်တဲ့အမြင့်ဆုံးဈေးရဖို့အတွက်ဈေးနှုန်းကိုဆွဲတင်ပြီးတော့ stop loss ကိုဖန်ဆားလေးရှိတဲ့အတွက်အဲ့ဒီနေရာတွေမှာ sell order ဖွက်ထားပြီးတော့တကယ်လို့ဈေးပြောင်းပြန်ပြတ်တက်လာခဲ့ရင်အဆုံးနှဲစေဖို့ခံထားတဲ့ stop loss လို့ခေါ်တဲ့ buy stop entry order ဖွက်ထားတဲ့အတွေ့အကြုံနုနယ်တဲ့ retail trader တွေအနေနဲ့အထူးသတိထားရမယ့်နေရာတွေလည်းဖြစ်ပါတယ်အဲ့လိုပဲ demand zone လို့ခေါ်တဲ့ support area နာရောက်တဲ့အခါမှာအဝယ်သမားတွေအတွက်ဝယ်ယူဖို့အတွက်ဈေးသက်တဲ့အတွက်ဝယ်ချင်သူတွေရဲ့ဒီ buy order တွေတန်းစီစောင့်နေတဲ့နေရာလည်းဖြစ်ပါတယ်ဈေးကြီးနဲ့ဝယ်ထားမိတဲ့သူတွေအတွက်ကတော့သူတို့ရဲ့ရှုံးနေတဲ့ position တွေကိုကာမိစေဖို့အတွက်အမြန်ငွေဖော်ရောင်းထုတ်ပြီးတော့ပြန်ဝယ်ယူမဲ့နေရာလည်းဖြစ်ပါတယ်အဲ့ဒီနေရာမှာလည်းပဲကျွန်တော်တို့ဒီ big fund ကြီးတွေ hedge fund ကြီးတွေကဈေးအသက်သာဆုံးနေရအောင်ဒီ buy order တင်ထားပြီးတော့ရှုံးနေဖို့အတွက်ခံထားတဲ့ stop loss လို့ခေါ်တဲ့ကျွန်တော်တို့ sell stop entry order တွေကိုဖန်ဆားလေးရှိတဲ့အတွက်ကျွန်တော်တို့ retail trader တွေအနေနဲ့ကိုဝယ်ထားတဲ့အချိန်မှာဈေးကကျလာပြီးတော့ကို stop loss ကိုထိပြီးမှပြတ်တက်သွားတာမျိုးတွေနဲ့ကြုံရတတ်တဲ့အတွက်သတိထားရမယ့်နေရာတွေလည်းဖြစ်ပါတယ်ကျွန်တော်တို့ supply နဲ့ demand zone နေရာကိုသတ်မှတ်ဖို့အတွက်ပထမဆုံးအသုံးပြုရမှာက higher time frame ပါဒီလို higher time frame ကိုအသုံးပြုတဲ့အတွက်ကျွန်တော်တို့အဓိက supply နဲ့ demand zone နေရာတွေဖြစ်တဲ့ဒီငွေအင်အားကြီးမားတဲ့အဖွဲ့အစည်းတွေဝင်ရောက်လှုပ်ရှားမဲ့နေရာတွေကိုကျွန်တော်တို့အကြံပြခံမှန်းနိုင်ပါတယ်နောက်တစ်ခုကကျွန်တော်တို့ chart ကိုချက်ပြီးတော့ကြည့်ပါအဲ့လိုချက်ပြီးကြည့်လိုက်တဲ့အတွက်ကျွန်တော်မြင်ကွင်းကပိုကျယ်ပြီးတော့မှဒီဈေးနှုန်းတွေအကျဉ်းကြီးဘယ်လောက်များများဒီ supply နဲ့ demand zone နေရာတွေကိုလာရောက်ပြီးတော့ tested ဖြစ်တယ်လဲဆိုတာတွေကိုကျွန်တော်တို့ကောင်းကောင်းရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်လက်ရှိရောက်နေတဲ့ဈေးရဲ့ဘယ်ဘက်ကအနည်းဆုံးနေရာကိုကြည့်ပါဒီ strong ဖြစ်တဲ့ candle body ရှိစဖြစ်ပေါ်လာပြီးတော့ဈေးရုတ်တရက်ထိုးတက်တဲ့နေရာတွေဟာ demand zone ဖြစ်ပြီးတော့ရုတ်တရက်ထိုးကျသွားတဲ့နေရာတွေဟာ supply zone ဖြစ်ပါတယ်ကျွန်တော်ဒီဥပမာလေးကိုကြည့်အောင်ဘယ်လိုနေရာတွေဟာ supply နဲ့ demand zone နေရာတွေလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်အောင်ပထမဆုံးကျွန်တော်တို့ဒီ higher time frame ကိုသုံးမယ် euro dollar အတွဲရဲ့ weekly time frame ဖြစ်ပါတယ်ကျွန်တော်ဒီလို higher time frame ကိုအသုံးပြုခြင်းဖြင့် long term investor တွေရဲ့ဘယ်နေရာတွေမှာသူတို့စပြီးတော့ဝယ်ရောက် invest လုပ်လဲဆိုတာကိုကျွန်တော်လေ့လာနိုင်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီနေရာတွေဟာဒီနေရာတွေဟာဒီဈေးနှုန်းနေရာတွေဟာဆိုလို့ရှိရင် long term investor တွေရဲ့ငွေအင်အားအများအများနဲ့ဝယ်ရောက်ဝယ်ယူမဲ့နေရာတွေဆိုတော့ကျွန်တော်တို့အကြံပြခံမှန်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီနေရာတွေကသူတို့ဝယ်ယူဖို့အတွက်ဈေးတက်တက်မြတ်တဲ့နေရာတွေဖြစ်တဲ့အတွက်ဝယ်ရောက်ဝယ်ယူနိုင်တယ်ဆိုတာသိထားလို့ရှိရင်အဲ့ဒီနေရာရောက်လို့ရှိရင်ကျွန်တော်တို့ကဒီငွေအင်အားကြီးမားတဲ့ big fund ကြီးတွေ hedge fund ကြီးတွေရဲ့ဘက်ကနေပြီးတော့တစ်ဖက်တည်းဝင်ရောက်ရောင်းဝယ်လုပ်ခြင်းပဲကျွန်တော်တို့ကြိုးမြတ်များကြီးရရှိနိုင်ပါတယ်နောက်တစ်ခုကကျွန်တော်ဒီ chart ကိုဒီလိုချက်ပြီးတော့ကြည့်ခြင်းဖြင့်ဘယ်နေရာတွေမှာအများဆုံး
ရောင်းဝယ်လေးရှိတယ်လဲဆိုတော့ကျွန်တော်တို့ချန်ပီယံခံမှန်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဈေးတန်းနေရာတွေဟာဒီ 1.2250 နဲ့ 1.208 အဲ့ဒီနေရာတွေဟာအများဆုံးဝင်ရောက်ရောင်းဝယ်တဲ့နေရာတွေဖြစ်ပြီးတော့ယူရိုဒေါ်လာအတွက်ရဲ့အတိတ်ကဖြစ်ခဲ့တဲ့အရာတွေအကုန်လုံးကိုကျွန်တော်ရှင်းလင်းမြင်နေတာဖြစ်ပါတယ်နောက်တစ်နည်းကလက်ရှိဖြစ်နေတဲ့ဈေးနှုန်းရဲ့ဘယ်ဖက်နှိစံဆုံးနေရာကိုကြည့်ပါဒီမှာလက်ရှိရောက်နေတဲ့ဈေးရဲ့ဒီဘယ်ဖက်နှိစံဆုံးနေရာကိုကြည့်လို့ရှိရင်ဒီမှာပထမဆုံးဒီ wave စပြီးဖြစ်ပေါ်လာတဲ့နေရာဟာကျွန်တော်တို့ demand zone လို့ခေါ်ပါတယ်ဒီနေရာဒီ wave ကြီးစတင်ဖြစ်ပေါ်လာတဲ့နေရာဒီနေရာကျွန်တော်တို့ demand zone ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ wave လေးကြီးစပြီးဖြစ်ပေါ်လာတဲ့နေရာဒီ candle shade စပြီးဖြစ်ပေါ်လာတဲ့နေရာဒါ demand နေရာဖြစ်ပါတယ်အဲ့လိုပဲဒီမှာဒီ down trend စပြီးဖြစ်ပေါ်လာတဲ့နေရာဒီနေရာဟာ supply area ဖြစ်ပါတယ်ဒီမှာဒီစပြီးဖြစ်ပေါ်လာတဲ့နေရာဒါ supply area ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီရောက်နေတဲ့ဈေးနေရာဘယ်ဘက်ကိုကြည့်လိုက်လို့ရှိရင်ဒီ wave စတင်ဖြစ်ပေါ်လာတဲ့နေရာဒီနေရာဟာကျွန်တော်တို့ demand ဖြစ်ပါတယ်ဒီနေရာကနေဘယ်ဘက်ကိုဆက်ကြည့်မယ်ဆိုလို့ရှိရင်ဒီ wave စတင်ဖြစ်ပေါ်လာတဲ့နေရာဒီနေရာကျွန်တော် demand area ဖြစ်ပါတယ်ဒီ demand နေရာဟာ investor တွေဝင်ရောက်ဝယ်ယူရင်းနှီးမြှုပ်နှံဖို့အတွက်တက်တော်တဲ့ဈေးတန်းနေရာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ demand နေရာကိုဒီဈေးနှုန်းကပြန်ပြီးတော့လာလေးရှိပါတယ်ဒီ demand နေပြန်လာတဲ့ချိန်မှာများစွာသော long term investor တွေဟာဒီ demand zone area မှာဈေးသက်တော်တဲ့အတွက်ဝယ်ယူဖို့အတွက် order ကြိုတင်ပြီးတော့တန်းစီစောင့်နေတဲ့နေရာတွေဖြစ်ပါတယ်ဒီ supply area ဟာလည်းပဲအဲ့ဒီနေရာဈေးအရန်မြင့်သွားပြီဖြစ်တဲ့အတွက် buyer တွေကဆက်ပြီးတော့မပေးနိုင်တော့တဲ့နေရာဖြစ်တဲ့အတွက်အဝယ်ရောက်အများယူပြီးတော့ငွေပေါ်မဲ့နေရာတွေဖြစ်ပါတယ်ဒီ supply နဲ့ demand zone area ကိုဘယ်လိုသိစိတ်ဆွဲမလဲဆိုတော့ကျွန်တော်ဆက်ပြီးလေ့လာကြည့်အောင် supply နဲ့ demand zone ကိုဆွဲဖို့အတွက် daily time frame မှာကြည့်အောင်ဒီ wave စတင်ဖြစ်ပေါ်လာတဲ့နေရာဒီ candle အရှိကြီးစတင်ဖြစ်ပေါ်လာတဲ့နေရာဒီနေရာဟာကျွန်တော် demand zone ဖြစ်တယ်အဲ demand zone ကိုဘယ်လိုဆွဲမလဲဆိုတော့ဒီ wave စတင်ဖြစ်ပေါ်လာတဲ့ candle ရဲ့အပေါ်ဘက် body line ရဲ့ကြောင်းဆွဲပါအောက်ဆုံးအမှတ်တွေ wick ရဲ့အောက်ဆုံးအကြောင်းဆွဲပါဒီနေရာဟာကျွန်တော်တို့ demand zone ဖြစ်ပါတယ်ဒီနေရာ demand zone ဖြစ်ပါတယ်အဲ့တော့ဒီဈေးနှုန်းဟာဒီနေရာကိုမလွဲမသွေပြန်လဲရောက်ရှိလာမှာဖြစ်ပြီးတော့မှအဲ့ဒီနေရာမှာဘန်ယာတွေဟာသူတို့အတွက်တက်တော်တဲ့ဈေးနှုန်းတက်တဲ့မြတ်တဲ့ fair value ဖြစ်တဲ့အတွက်ဒီနေရာမှာ aware order တွေကစောင့်နေလေးရှိပြီးတော့ဒီဈေးနှုန်းဒီနေရာပြန်ရောက်လာလို့ရှိရင်ဝယ်ရောက်ဝယ်ယူကြမှာဖြစ်ပြီးတော့ဈေးပြန်တက်မှာဖြစ်ပါတယ်။ Now supply နေရာကိုကျွန်တော်လေ့လာကြည့်အောင်ဒီမှာဆိုလို့ရှိရင်ဒီ candle shade စတဲ့ဖြစ်ပေါ်လာပြီးရုတ်တရက်ထိုးကျသွားတဲ့နေရာဒါ supply နေရာဖြစ်ပါတယ်။ supply အမြောက်ဝင်လာတဲ့ဆိုတဲ့သဘောကိုပြတာဖြစ်ပါတယ်။ထုံးစံအတိုင်းကျွန်တော်တို့ဒီ supply စတဲ့ဖြစ်ပေါ်တဲ့နေရာရဲ့ပထမဆုံးအမြင့်ဆုံး candle body ရဲ့အောက်ဘက် line နဲ့အမြင့်ဆုံးအမှတ်ဒီ wick ရဲ့အမြင့်ဆုံးအမှတ်ကိုကျွန်တော် TV ဆွဲလိုက်မှာဆိုလို့ရှိရင်ကျွန်တော် supply zone ကိုရရှိမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ဒီ wave စတဲ့ဖြစ်ပေါ်လာတဲ့နေရာ candle ရှိဒီမှာအမြင့်ဆုံး candle ရဲ့ body ကနေပြီးတော့ဒီဆွဲလိုက်မှာဆိုလို့ရှိရင် wick ရဲ့မြင့်ဆုံးမှလေးဆွဲလိုက်မှာဆိုလို့ရှိရင်ဒါကျွန်တော်တို့ supply zone area ဖြစ်ပါတယ်။ဒီ area ရောက်တိုင်းမှာဒီနေရာမှာဝယ်ထားတဲ့ buyer တွေဟာဒီ supply zone area ရောက်တဲ့အချိန်မှာ
ပြန်လည်ရောက်ထုတ်အများယူကြမှာဖြစ်ပါတယ်။ Go ကိုကျွန်တော်ဆက်ပြီးဆွဲကြည့်အောင်ဒီ Go မှာဆိုလို့ရှိရင်လက်ရှိရောက်နေတဲ့ဈေးနှုန်းရဲ့ဘယ်ဖက်အနည်းဆုံးနေရာဒီ wave စတင်ဖြစ်ပေါ်လာတဲ့နေရာဟာ demand zone ဖြစ်ပါတယ်ဒီမှာဒီ wave စတင်ဖြစ်ပေါ်လာတဲ့နေရာရဲ့အနည်းဆုံး candle ပေါ်ဘက် body line ကနေပြီးတော့အောက်အနည်းဆုံးအမှတ် wick ရဲ့အောက်ဆုံးအမှတ်ကိုဆွဲလိုက်လို့ရှိရင်ဒါ demand zone area ဖြစ်ပါတယ်ဒီနေရာမှာ order free မဖြစ်သွားတဲ့ buyer တွေဟာဒီနေရာမှာရောင်များစွာသော buying order တွေကစောင့်နေကြတာဖြစ်ပြီးတော့ဒီဈေးဒီနေရာပြရောက်လာတဲ့အခါမှာဝယ်ရောက်ဝယ်ယူကြမှာဖြစ်ပြီးတော့ဈေးပြန်တက်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီဈေးရဲ့ဘက်ဘက်ကိုကြည့်လို့ရှိရင်ဒီမှာဒီ candle ရှေ့စတဲ့ဖြစ်ပေါ်လာတဲ့နေရာ supply area ဖြစ်ပါတယ်ဒီနေရာ supply area ဖြစ်ပါတယ်အဲဒီလိုပဲဒီ candle စတဲ့ဖြစ်ပေါ်လာတဲ့နေရာ supply area ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီဈေးနှုန်းစတဲ့ဖြစ်ပေါ်လာတဲ့နေရာဒီနေရာဟာကျွန်တော်တို့ demand zone area ဖြစ်ပါတယ်ဒီ demand zone ရောက်တဲ့အခါမှာ buyer တွေဝယ်လာမှာဖြစ်ပြီးတော့ investor အများကြီးဟာဝယ်ယူကြမှာဖြစ်တဲ့အတွက်ဈေးတက်လာမှာဖြစ်ပါတယ်ဒီ supply zone area ရောက်တဲ့အခါမှာ seller တွေဟာဝင်ရောက်အများယူရောက်တော့ကြမှာဖြစ်တဲ့အတွက်ဈေးကျလာမှာဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုရောင်းဝယ်လုပ်မလဲဆိုတော့ဒီလို supply zone area နဲ့ demand zone area ကိုရပြီဆိုလို့ရှိရင်ကျွန်တော်တို့ supply area ရောက်လာလို့ရှိရင် seller တွေဝယ်လာမှာဖြစ်တဲ့အတွက်ကျွန်တော်ရောင်းမှာဖြစ်ပြီးတော့ demand zone area မှာကျွန်တော်ဝယ်မှာဖြစ်ပါတယ်ဘယ်လိုချိန်မှာရောင်းဝယ်လုပ်မလဲဆိုတော့ supply zone area ရောက်တဲ့အခါမှာ pin bar candle တို့မဟုတ် engulfing candle တခုခုဖြစ်ပေါ်လာတဲ့ဒီစောက်ပါဒီမှာဆိုလို့ရှိရင် pin bar candle ဖြစ်ပေါ်လာတွေ့နိုင်ပါတယ်ဒီ pin bar candle ရဲ့အနည်းဆုံးအမှတ်ရဲ့3-4 bit အကွာမှာကျွန်တော်တို့ stop entry order ကိုထားမယ်ဒီ pin bar candle ရဲ့အမြင့်ဆုံးအမှတ်ရဲ့3-4 bit အကွာမှာ stop loss ကိုထားမယ် target price ကိုတော့ကျွန်တော်တို့ဒီ demand area မှာထားပြီးတော့ကျွန်တော်ရောင်းဝယ်လုပ်နိုင်ပါတယ်အဲ့ဒီလိုပဲကျွန်တော် demand zone area ကိုရောက်လာပြီဆိုလို့ရှိရင် engulfing candle တို့မဟုတ်ဒီလို pin bar ပေါ်လာပြီဆိုလို့ရှိရင်ဒီမှာဆိုရင်ဒီ demand zone area မှာ pin bar ရော engulfing candle ပါဖြစ်ပေါ်နေတာကိုတွေ့မြင်နိုင်ပါတယ်အဲ့လိုပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ engulfing candle ရဲ့အမြင့်ဆုံးအမှတ်3-4 bit ခွာမှာ stop entry order ကိုထား engulfing candle ရဲ့အနည်းဆုံးအမှတ်ရဲ့3-4 bit ခွာမှာ stop loss ကိုထားပြီးရင်ဒီ supply zone area ကိုကျွန်တော်တို့ target price ထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာအပတ်စဉ်တင်ဆက်ပေးနေသောအသိပညာဘုဒ္ဓရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်